ပြောဆိုရင်တော့ဒါပြည်သက်တွေကိုတင်ဆက်ပေးချင်တာက YBS ခရီးသည်တင်ရင်လိုင်းအားလုံးဟာအခုစတင်မာလကုံနောက်ဆုံးထားပြီးတော့အလုံးစုံအာမခံထားရှိရမယ်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးချင်ပါတယ်။ရန်ကုန်မြို့ရဲမှာပြေးဆွဲနေတဲ့ YBS ခရီးသည်တင်ရင်လိုင်းအားလုံးဟာအခုစတင်မာလကုံနောက်ဆုံးထားပြီးတော့အလုံးစုံအာမခံထားရှိရမှာဖြစ်တယ်လို့သိရတာပါ။ရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးကြီးချက်ကော့ကဲမှုအာဏာပိုင်အဖွဲ့ဖြစ်တဲ့ YRTA လက်အောက်မှာရှိတဲ့ YBS ခရီးသည်တင်ဘတ်စကားစီ3500ကျော်လုံးကတော့အလုံးစုံအာမခံထားရှိရမှာဖြစ်တယ်လို့လည်းသိရှိရပါတယ်။ဒီလိုမျိုးအာမခံထားရှိရအခါမှာလည်းအများပိုင်းကုမ္ပဏီတွေကမှတစ်ခုဖြစ်တဲ့ YUPT ကုမ္ပဏီအနေနဲ့ကတော့ရင်လိုင်းပေါင်း20တလိုင်းမှာရင်စီးရေပေါင်း1000နီးပါးကိုအလုံးစုံအာမခံထားရှိထားပြီးဖြစ်တယ်ဆိုပြီးတော့လည်းသိရတာပါ။အခုလိုမျိုး YBS ရင်လိုင်းတွေအာမခံထားရှိရနေရာမှာရင်ရဲ့တန်ဖိုးအလိုက်ကိုပဲတစ်နှစ်ကိုအလုံးစုံမော်တော်ယာဉ်အာမခံခြင်းငွေကျပ်2သိန်းကျော်ကနေငွေကျပ်3သိန်းကျော်အထိပေးသွင်းရမှာဖြစ်တယ်လို့လည်းသိထားရပါတယ်။စတင်မာလကုံမှာဆိုရင်တော့ခီးသည်တင်ရင်လိုင်းတွေတဲကမှအာမခံထားရှိထားခြင်းမရှိတဲ့ရင်လိုင်းတွေဟာမိမိတို့ပြေးဆွဲနေတဲ့ရင်လိုင်းမှာပြေးဆွဲခွင့်ရှိတော့မှာမဟုတ်ဘူးလို့လည်းသိထားရပါတယ်။ဒါရင်းနဲ့ပတ်သက်ပြီးတော့လည်း YUPT Company Limited ကဒုတိယဥက္ကဋ္ဌနှစ်ဖြစ်တဲ့ဦးကိုကိုနိုင်ရဲ့ပြောကြားမှုတွေကိုတင်ဆက်ပေးလိုက်ပါတယ်။သူတစ်ပါးထိခိုက်မှုကြောင့်ဖြစ်လာရင်သူတို့ရောပါတယ်။ဥမာမှန်သူတို့ဘာမှန်ကိုကျွန်တော်တို့ဟလာလူတယောက်ကလေးဝါးနဲ့ပြလိုက်တယ်ဒါမှမဟုတ်ဘဝဖြစ်လိုက်တယ်ဆိုရင်ကျွန်တော်တို့အာမခံရောပါလေအာမခံကရောပါတော်တော်များများရောတယ်တိုးတိုးလေအာမခံမရောတဲ့အစိတ်ပိုင်းတွေရှိတယ်အဲ့ဒါကိုရင်မောင်းနေလေတော်တော်သိဖို့လိုတယ်မူးရစ်ပြီးတော့အရက်တောက်ပြီးမောင်းလို့တိုက်ရင်အာမခံမရောပါဘူးလမ်းပြောင်းပြန်တိုက်ရင်အာမခံမရောပါဘူးမီနီဖြတ်မောင်းပြီးတိုက်လို့ရှိရင်အာမခံမရောပါဘူးကြံတဲ့ဟာဒီအားလုံးကတော့သိန်း900ကျော်သိန်း600အထိကိုအာမခံရောပါရဲ့အခုလိုမျိုး YBS ခရီးသည်တင်ရင်လိုင်းအလုံးကိုအလုံးစုံမော်တော်ယာဉ်အာမခံထားရှိခိုင်းတာဟာဆိုရင်မိမိတို့မောင်းနေနေတဲ့ဘတ်စကားတွေကြောင့်တခြားသောယာဉ်တွေကိုတိုက်မိတာမျိုးတွေဖြစ်ပေါ်ခဲ့ရင်ဖြေရှင်းရလွယ်ကူစေဖို့အတွက်ထားရှိခိုင်းတာဖြစ်တယ်လို့သိကြတာပါအခုလိုမျိုးအလုံးစုံမော်တော်ယာဉ်အာမခံမထားခြင်းနဲ့ယာဉ်ပိုင်ရှင်အချို့ဟာဆိုလို့ရှိရင်လည်းပေါ့နော်လက်ရှိမှာဒီအာမခံနဲ့ပတ်သက်ပြီးတော့ဒါဒီမထားခြင်းနဲ့မော်တော်ယာဉ်တချို့လည်းဒါရှိနေဆိုပြီးတော့ပေါ့နော်မထားခြင်းဆိုပြောတဲ့လူတွေလည်းရှိနေသေးတာပေါ့ဟုတ်ပါတယ်ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့ YBS ခီးတဲ့တင်ရင်လိုင်းအလုံးစတင်မာလကုံနောက်ဆုံးထားပြီးတော့အလုံးစုံမော်တော်ယာဉ်အာမခံထားရှိရမယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်နောက်ထပ်